จะเอ่อบ่เนาะญะคงญะลงบ่เจ้าอะยังตบอจะตรุสุอยู่สิอ่ะเจ้ามุ้ยลิเนี่ยป้าเหยเลยเมียวจะอะลงบ่เจ้าตะสับบ่ออริจินัลว่าอะยังเนี่ยชิวอ่ะอะลิอะยังตบอจะเมนะปอกลิอะยังตบอจะเมียวสุอยู่สิพี่เอาเสทาลิอ่ะละอะยังก้าวเนี่ยซออะยังฉิดเต็มเมียวညီမလေးဆောင်းရောမမအကုန်လုံးနှီးပါသဘောကျရပါတော့ဘာဖြစ်လဲလဲဆိုတော့မမကိုကိုမျက်နှာကိုတော့တိတ်မကျဘူးသူမျက်နှာလေးသဘောကျရပါတော့ပြီးတော့ဟိုသူတို့လိုပုံစံလေးတွေကခန္ဓာကိုယ်အချိုးစားလေးတွေရောကာရိုက်တာတိတ်မရွေးဘူးပေါ့နော်အပပပပတတလေးကိုလိုက်ချင်တာအဲ့လိုပုံစံလေးပေါ့နော်သူတို့ဆိုအရင်အကြရရိုက်ရကလေးတွေကလည်းအရင်ဟိုလူငယ်ဆန်တဲ့ကလေးကိုရလိုက်လို့ရှိရင်ကိုကနည်းနည်းလူကြီးဆန်တဲ့ကလေးညီမလေးတတလေးရှိပါရဲ့ပြန်အဲ့လိုကြောင်းလိုက်ကြည့်လိုက်ရင်တော့ရမှာပဲကိုင်းနဲ့များပေါင်းလိုက်ရဆိုတော့တတ်တော့လေတတလက်ကလေးကိုပူသဘောကျတယ်ချစ်စရာအရန်ကောင်းတယ်ပေါ့နော်ဟုတ်ပါရဲ့။အော်ညတော့ရင်တော့ဘယ်လိုမလဲကိုရီဆိုရှာအမြဲတူးဆိုရတတလက်ရှိရတာမိမိလည်းကိုလည်းပေါင်းလို့ရှိရတာနဲ့တတလက်ဖြစ်လာမယ်ဆက်စလူဖြစ်လာမယ်ပေါ့နော်။အရင်မနေတတ်တော့အဲ့လိုမျိုးလေးဖြစ်လာမယ်ပေါ့။ဟုတ်ကဲ့ဟုတ်။အော်သူရဲ့ဒီရှိရှိဟောကပြီးသွားပြားရိုက်အိုင်ဆိုလို့ရှိရင်တော်တော်များများသဘောကျကြတယ်ကိုတော့ပြောကြရပေါ့နော်ပြားရိုက်ကားလေးကောင်းတယ်ဟိုမိမိဆိုလို့ရှိရင်တော်ရယ်ပေါ့နော်အဲ့လိုမျိုးအကုန်ပြောကိုလည်းဝန်တာတာပေါ့ကိုလည်းတည့်ရဲ့သူကပေါက်လာပြီးဆိုတော့အရင်ဝန်တာပါတယ်ပြောကြရတယ်တော်တော်များများကြိုက်ကြတယ်ဟုတ်တယ်အဲ့တော့မပြောတယ်ကိုတော့မကိုတော့မရှိဘူးငငယ်ငယ်ကလေးငငယ်ရရှာရလေအဲ့တော့အဲ့လိုမျိုးသိမရှိဘူးမရှိဘူးအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့နှစ်ယောက်မပြောဘူးပြောကြမယ်မင်းမြတ်ဘလိုပုံသဘောကျပြောကြည့်အာကျွန်တော်ကအဲ့လိုပေါ့ရိုးရှင်းရှင်းသဘောကျလို့ရိုးရှင်းရှင်းပုံစံလေးပဲသဘောကျပါတယ်အာအရန်ဟိုဘယ်လိုပြောမလဲအာစိတ်ထားကောင်းတဲ့ဟာလေးနဲ့အဲ့လိုမျိုးတည်ငြိမ်အေးချမ်းတာလေးပေါ့ကြာကြာတော့ handsome type မျိုးပေါ့နော်ယောက်ျားဆန်ပြီးတော့ handsome ဖြစ်တဲ့ပုံစံမျိုးလေးသဘောကျအရေးရှိရှိပုံစံမျိုးလေးပေါ့ကိုကလည်းမိန်းကလေးဆိုအရေးရှိတောက်ဖက်နဲ့စီရရင်ညာလေပွတ်တက်တွေပါကြအဲ့လိုမျိုးကိုနဲ့တွဲတော်တွဲလာ like ဖက်မဲ့သူမျိုးဆိုတော့သဘောကျရဲ့ပြီးတော့ဒီအဓိကတော့ပညာတက်လေးဖြစ်ရမယ်ပေါ့နော်စဉ်းစားတွဲဟောတက်ရမယ်အရေးพอช่วยเต็มใจกูบ่ตัวเอซื้อนี่ได้พี่ย่ออ่าอะไรเนี่ยตะคาตะคายีไล่มาเอ้กูช่วยว่ะเนาะอะไรโหลอะไรโหลจะมาเยอะโหลอะไรนี่ยูเนี่ยไม่ใช่หรอกโหลไม่ใช่หรอกโหลเปียวอ่ะเปียวด่าบ่นะเดี๋ยวไม่ใช่เนี่ยเมียไม่เปียวเนี่ยล่ะไม่เปียวไม่เปียวเปียวตะคาเลยยกยกอ่ะช้อนี่ย่อบ่เนาะอะไรไม่ใช่โหลเปียวอย่างเลยไม่ยอมจ้าอูติล่ะไม่ล่ะบ่ล่ะบ่มันเลยไม่เปียวย่าเราชื่อแล้วไม่เปียวกูชื่อแล้วไม่เปียวเราตะแกก็ไม่ใช่กูมาတကယ်နာမည်ကြီးတမင်းငယ်ဆိုရယ်စကဲဖို့တိုင်းဝန်အဲ့လိုမျိုးဖြစ်နေရကိုကတကယ်အာမေမီတို့မန်ကားမှာဆီရှင်မန်ဇလန်တွဲလေးရဲ့မှာမေမီနဲ့ကတရုတ်ဆောင်ပြတာပေါ့တူတူတွဲပြတရုတ်ဆောင်ရတိုင်းမဲ့စင်းတိုင်းတော့အများကြီးသိတွေ့ကြရမျိုးမရှိဘူးတမင်းရောက်မှာပေါ့သူ့ကိုကွာကြိုက်ထားရလားဟဲ့နော်အကူကြက်မောင်းမှာမောင်းကြိုက်ထားရဆိုဇလန်ထဲမှာအမဆပြီးတော့ဆုံခဲ့တယ်မဲ့တွဲပြတူတရုတ်ဆောင်ကတော့အများကြီးတော့မရှိသေးဘူးပေါ့နော်အာနောက်လက်တူညီမနှစ်ယောက်တူတူဆုံချင်းမှာသိရနော်ဆုံချင်းသေးရတူတူဆုံချင်းသေးရရကွေးမှာဆိုလို့ရှိရင်တော်တော်များနောက်ဆုံးဆင်းလောက်ပဲเนาะနောက်ဆုံးဆင်းလောက်ပဲဆိုဖြစ်တာများတယ်ဟိုကွေးကအပြတ်မှာဆိုလို့ရှိရင်တော့ဒီသင်္นานနေတက်တယ်ဆိုလို့ရှိရင်မင်းနဲ့ဆုံးဖြစ်တာပေါ့ခေခေမေမေတော့ရှိရကြောက်နေကြောက်တွေ့ရမုန်စားကြအဲ့လိုမျိုးလေးတော့ရှိပါတယ်ဒီဇလန်တွဲမှာတော့သူတို့ဆုံနာကတော့နည်းနည်းရှားသေးရရှင်ဟုတ်အပြတ်မှာပဲတွေ့ဖြစ်တာများတယ်เนาะအကြိုက်သူကသူလည်းရိုးရှင်းရှင်းလေးကြိုက်တယ်ကိုလည်းရိုးရှင်းရှင်းလေးကြိုက်တယ်ပေါ့နော်အဲ့ဒါလေးဟုတ်တယ်တယောက်စလုံးကကြတော့ရန်ခက်လည်းမဆင်အောင်လေရှင်းရှင်းလေးသဘောကျတော့နှစ်ယောက်ကပြောလို့ဆိုလို့လည်းကောင်းတယ်စိတ်ထားလဲညီရဲ့စိတ်ညီရဲ့တော့ပွန်ညောင်စလုံးကလည်းပွန်ပွန်လင်းလင်းလေးရှိကြတော့ပေါင်းလို့သိလို့ကောင်းပါတယ်နှစ်ယောက်လုံးကရိုမန်ကားလေးရိုက်ချင်တဲ့ဟိုဒရမ်မာဆိုလို့ရှင်လေအဲ့လိုညီမနှစ်ယောက်ပေါ့နော်ဇက်အရန်နာကလေးဟိုရိုက်မယ်လေဗန်နဲ့ရိုက်ပြကြမယ်နေရမဆိုးလားမဆိုးဘူးနော်ညလာရိုက်ပြကြထွေးလုံးပြီးတော့ဟုတ်တယ်အဲ့လိုမျိုးကောင်းတော့မရိုက်ဘူးသေးဘူးပေါ့ညကအားပါရန်ပြထွေးလုံးပြီးတော့အဲ့လိုမျိုးရိုက်ကြမယ်နေရောကရိုက်ကြမယ်အာမမရင်းညီမနှစ်ယောက်လုံးအားပေးကြပါအောင်လို့မမရင်းလည်းအများကြီးကြိုးစားပါမယ်လို့ဟုတ်โอเคပါမမမီပြောခဲ့တဲ့အတိုင်းညီမနှစ်ယောက်စလုံးဆက်ပြီးအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ရေစမြားကြီးတင်ပါတယ်တာ